role of law in Myanmar society ဆိုတဲ့ခေါင်းစဉ်ကိုအဓိကထားပြီးဆွေးနွေးပါမှာပြပြပါတယ်ပထမဆုံးကျွန်တော်ဒီနားပြောချင်တာကဒီခေါင်းစဉ်ကိုဘာကြောင့်များဒီ Myanmar People Forum မှာရွေးလိုက်ရပါသလဲဆိုတဲ့အခါကျတော့ rule of law ဆိုတာကကျွန်တော်တို့လူ့အဖွဲ့အစည်းတိုင်းမှာမဖြစ်မနေလိုအပ်တဲ့ main thing တစ်ခုမှပါဝင်ပါတယ်။ဒါနဲ့ဒီမိုကရေစီနိုင်ငံကိုတည်ဆောက်တဲ့အချိန်မှာ rule of law မရှိဘူးဆိုရင်ကျွန်တော်ဒီမိုကရေစီကိုဘယ်လိုမှသွားလို့မရနိုင်ဘူး။ဒါနဲ့မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အနေအထားအားလုံးကိုကြည့်လိုက်ရင် rule of law ကကျွန်တော်တို့ရဲ့အဓိကစုံမှတ်ဖြစ်နေတာတွေ့ရှိရပါတယ်။ဒါကြောင့်ကျွန်တော်ဘက်ကဆရာရှင်းနေဆွဲကဆရာမင်းဘက်ကလောကပါလာ legal firm ကနော်ဆရာဦးတန်းစောအောင်လုပ်နေကျွန်တော်တို့nomination လုပ်ပြီးတော့ဒီခန်းကဏ္ဍကိုကျွန်တော်ဘက်ကပြောရမယ်ဆိုတော့ rule of law ဆိုတဲ့အပိုင်းမှာကျွန်တော် sense of justice rule of law တရားဥပဒေစိုးမိုးရေးမှာအဓိကကတော့ sense of justice ကိုပေါ်တဲ့တရားမျှတမှုကိုသိမြင်နားလည်တဲ့စိတ်များမရှိခဲ့ဘူးဆိုတော့ဖြစ်ကျွန်တော်တို့ rule of law ဆိုတာဘယ်လိုမှအထိပ္ပယ်မရှိဘူးလို့ကျွန်တော်တို့နားလည်ပြလိုက်ပါတယ်ဒါကြောင့်ကျွန်တော်သင်ပြမယ့်နေရာအပိုင်းမှာဒီ sense of justice လို့ခေါ်တဲ့တရားမျှတမှုကိုသိမြင်နားလည်တဲ့စိတ်ဒီနိုင်ငံတော်အစိုးရမှာတော့ပါဝင်ဖွဲ့စည်းထားတဲ့အခုရပ်ပဲဖွဲ့စည်းတွေမျိုးပြီးတဲ့အခါကျတော့တမတော်ပြီးတဲ့အခါကျတော့ကျွန်တော်တို့လူဖွဲ့စည်းပြီးနဲ့ကျွန်တော်ပြည်သူတွေအားလုံးမှာလည်း sense of justice ကိုဘယ်လိုစိတ်နဲ့ mindset ကိုဘယ်လိုရနိုင်ကြမလဲဆိုတော့အပိုင်းဘက်ကိုကျွန်တော်လေးတာပြီးအချက်6ချက်ဆိုကျွန်တော်ဒီကသင်ပြတော့ဖြစ်ပါတယ်အဲ့တော့ sense of justice ဆိုတာကတကယ်တည်းမှာကျွန်တော်နားလည်တော့ပြောမယ်ဆိုရင်တော့ဖြင့်လူတဦးချင်းရဲ့ကိုယ်ချင်းတရားပုံပြိုးတိုးတက်ဖို့ပါနော် positive side of man's moral development လို့ပဲဆိုပြရစီနော်အဲ့တော့ပထမဦးဆုံးကျွန်တော်အနေနဲ့ဒီနေရာမှာပထမနံပါတ်1ချက်သိကြချင်တဲ့အချက်ကတော့ဒီလိုတရားဥပဒေစိုးမိုးရေးအတွက်မှာပညာပေးအစီအစဉ်တွေလိုအပ်ပါတယ်အဲ့ဒါလည်း sense of justice ရဲ့အခြေခံတစ်ခုပါအဲ့တော့ကျွန်တော်ဘုရားတင်ပြမှာတရားဥပဒေစိုးမိုးရေးအတွက်ပညာပေးအစီအစဉ်ခဏမြန်မာနိုင်ငံသားအများစုဖြတ်သန်းလာရတဲ့နိုင်ငံရေးအတွေ့အကြုံများကျွန်တော်တို့က rule of law ဆိုလိုက်တာနဲ့လုံခြုံရေး law enforcement ကိုခေါ်တယ်လုံခြုံရေးအဖွဲ့အစည်းတရားကနေပြီးတော့လက်နက်တွေအစင်းနဲ့ကင်ဆောင်မယ်ပြီးတော့နေရာယူဆောင်ချက်မယ်ဆိုတဲ့သဘောလောက်ကိုပဲကျွန်တော်တို့ပြည်သူများစုကတရားဥပဒေစိုးမိုးရေးဆိုတဲ့ခဏခေါင်းစဉ်ထားတဲ့ rule of law ကိုအမှန်တိုင်းနားလေသဘောပေါက်ဖို့ကရာခိုင်နှုန်းတော်လေးနေတာတွေ့ရှိရပါတယ်အဲ့တော့ပြည်သူတွေမှာဒီလိုအသိတရားတွေအသိပညာတွေနည်းနေမြတော့ကျွန်တော်တို့ဟာခင်မီတိုးတက်တဲ့နိုင်ငံကိုတည်ဆောက်နိုင်မှာမဟုတ်တဲ့အတွက်ကြောင့်အထူးသဖြင့်ဒီနေ့တောင်းဆိုချင်တာကနိုင်ငံတော်အနေနဲ့တရားဥပဒေစိုးမိုးရေးဆိုတာဘာလဲဆိုတဲ့ပညာပေးအစီအစဉ်တွေကိုပြည်သူကြားမှာမီဒီယာအဖြစ်တော့ပညာပေးဖို့ဟုတ်ပါတယ်ဒီတည်းမကပဲနဲ့ကျောင်းသင်ခန်းစာတွေမှာဥပမာဆိုလို့ရှိရင်ကျွန်တော် middle level ပေါ့နော်အလယ်တန်းအထိလောက်မှာတင်ရွညွှန်းတန်းတွေဖြစ်ရှိခဲ့ပြီးမဲ့ဆိုရင်လည်းပိုပြီးထိထိရောက်ဖြစ်အောင်ထည့်သွင်းလို့အတေလို့ကျွန်တော်နားလည်ဖို့ပေါ့တောင်းဆိုတာနံပါတ်2ချက်တရားဥပဒေစိုးမိုးရေးနဲ့တရားမျှတမှုကိုသိမြင်နားလည်တဲ့စိတ်ဆိုတော့ကျွန်တော်ပြောတယ် rule of law and sense of justice rule of law ကိုထောက်ကူပြုပေးတဲ့ sense of justice တရားမျှတမှုကိုသိမြင်နားလည်နိုင်တဲ့စိတ်ထားမျိုးကျွန်တော်တို့ပြည်သူတွေဘယ်လိုရအောင်ဆောင်ရွက်သင့်တယ်ဆိုတာပတ်သက်ပြီးကျွန်တော်အချင်းချင်းပြကျေခွင့်ရတော့နောက်ပိုင်းနော်ဒါတွေကအမှန်တကယ်မှာတော့ rule of law ကျွန်တော်ပြောရမိနစ်20ချီဆိုတော့လောင်းမမှုရှိပါဘူးလောင်းမအောင်တော့ဒီထဲမှာကျွန်တော်တို့ဒီနေ့ပွိုက်ပြီးတော့ကျွန်တော်တတ်နိုင်နေမြကျွန်တော်ခေါင်းရှိနေမြကျွန်တော်စွမ်းရှိနေတင်ပြပါမယ်ဖြစ်လူဆိုတာကအားလုံးသိတဲ့အတိုင်းစိတ်ဖွင့်နေထိုင်တတ်တယ်ဆိုတာကိုပြောပါအကြောင်းလူတွေဆိုလို့ပြောလိုက်ရင်ဆွေမျိုးတွေမိတ်တင်ကားတွေတကယ်ချင်းပေါင်းတင်နေအိမ်ကြီးချင်းစပြီးတော့ရှိကြတာပေါ့ဒီတော့လူဟာမိမိမှာရှိတဲ့လူဖွဲ့စည်းတွင်းမှာမိမိရဲ့လူတိုင်းမှာအာသာချက်အားနည်းရှိတယ်အားနည်းချက်ဆိုတာကိုပြန်ဖြစ်မယ်အာသာချက်ဆိုတာကျွန်တော်တို့ရဲ့ထိန်းထားမယ်အရာမဟုတ်ဘဲနဲ့ share လုပ်ပေးရလို့ခွဲဝေမျှဝေပေးရမယ်
အရာတစ်ခုအဲ့ဒီစိတ်ထားကိုကျွန်တော်တို့အားလုံးမိလို့အဲ့ဒါ sense of justice ဖြစ်ချင်တယ်အဲ့တော့ဒီလိုနားလည်လို့ပေးခွဲဝေပေးကြည့်ကလူပေါက်ဝင်းကျင်ကိုအသိမှတ်ပြတယ်ငါတို့ပေါက်ဝင်းကျင်မှာလူတွေနေပါလားဒါတရားအရေးကြီးဆုံးအခြေအနေမှာကျွန်တော်တို့ဒီဖြစ်နေချိန်မှာမြင်လူကိုလူလိုမမြင်မြတ်ကာလပတ်လုံး sense of justice ဘယ်လိုမှရနိုင်တယ်ဒါမှမရှိဘူးအဲ့တော့ပြောရမယ်ဆိုရင်ခရီးဖြစ်နေတဲ့လူမျိုးရေးတွေနိုင်ငံရေးတွေဘာသာရေးပြိပက္ခတွေတိုင်းဒေသအရေးတွေကိုဖြစ်လာရခြင်းရဲ့အကြောင်းရင်းကိုပြန်လည်သုံးသပ်လိုက်မယ်ဆိုရင်တစ်ဖက်နဲ့တစ်ဖက်နဲ့အပြန်အလှန်အတိအမှတ်ပြုခြင်း mutual understanding မရှိဘူးလို့ဆိုတာကိုကျွန်တော်တို့တွေ့ရတယ်နော်တစ်ဖက်နဲ့တစ်ဖက်နားလည်ပေးခြင်းမရှိဘူးဆိုတာတွေ့ရတယ်ဒါကြောင့်လူ့အဖွဲ့အစည်းတွင်းမှာအချင်းချင်းအပြန်အလှန်နားလည်မှုရှိဖို့ mutual understanding ရှိဖို့အတွက်တည်ငြိမ်သောလူ့အဖွဲ့အစည်းရဲ့အတွင်ကိုဆောင်းလာနိုင်ဖို့အတွက်နိုင်ငံတော်အစိုးရရဲ့လမ်းညွှန်ချက်နိုင်ငံတော်အစိုးရရဲ့လမ်းညွှန်ချက်အပေါ်မှာဒေသဆိုင်ရာအာဏာပိုင်များအောက်ခြေအာဏာပိုင်တွေပေါ့နော်ဒါတော့အားလုံးသိပါတယ်အခက်မှာဖြစ်နေတာတစ်မျိုးအောက်ခြေမှာကျွန်တော်ဆက်ဆံရတာပုံမှန်တစ်မျိုးဖြစ်တယ်နော်ဒီဒေသဆိုင်ရာနိုင်ငံတော်အစိုးရရဲ့လမ်းညွှန်ချက်ပေါ်မှာဒေသဆိုင်ရာအာဏာပိုင်တွေအနေနဲ့ကမကထပြုပြီးအရပ်ဘက်လူ့အဖွဲ့အစည်းများနော်စုပေါင်းအားကောင်းလာရေးကိုဆောင်ရွက်တယ်ပါနော်ဥပမာ international နော်ဒီကျွန်တော်တို့ interfaith dialogue တွေနော် interfaith dialogue ဆိုတဲ့အခမ်းအနားတွေအလုံးစုံဆွေးနွေးပွဲတွေလူမှုဆိုင်ရာကနေလို့ forum တွေကိုအစိုးရအနေနဲ့ဥဆောင်ပြီးတော့ပြည်ပြည်ကြားမှာဒီလုပ်ငန်းစဉ်တွေကိုရခုတည်းပို့ပြီးတော့ဆောင်ရွက်ဖို့လိုအပ်ပါတယ်အလွန်အသီးသီးပြည်ပြည်ကြားမှာအပြန်အလှန်နားလည်တာပေါ်ဆောင်ဖြစ်တယ်နံပါတ်3ချက်နေတယ်တရားဥပဒေစိုးမိုးရေးကိုအထောက်အကူပြုစေတဲ့လူနည်းစုခွင့်ရပြဋ္ဌာန်းပေးခြင်း minority right ကိုကျွန်တော်တို့ပြဋ္ဌာန်းပေးလို့ဒါလည်းတောင်းဆိုရမယ့်အရာတစ်ခုကိုကျွန်တော်တို့ကနော်ဆိုပြတင်ပေးလို့ပါတယ်မြန်မာနိုင်ငံမှာလူများစုရှိတယ်လို့လူနည်းစုမရှိအထွေအမြင့်မြင့်ရှိအဲ့မြန်မာနိုင်ငံမှာ rule of law အားကောင်းလာစေဖို့ဆိုတာကကျွန်တော်တင်ပြသွားတဲ့ minority right လူနည်းစုခွင့်ရကိုလည်းနိုင်ငံတော်ကပြဋ္ဌာန်းအကောင့်ထဲပြဋ္ဌာန်းအကောင့်ထဲပေါ်ဆောင်ရွက်အကာအကွယ်ပြီးဆောင်ရွက်တယ်မြန်မာနိုင်ငံမှာလူမျိုးပေါင်းစုံဘာသာပေါင်းစုံအတူတကွတည်ရှိနေတာဖြစ်တဲ့အတွက်ကြောင့်နိုင်ငံတော်အနေနဲ့2008ဖွဲ့စည်းပုံမှာဥပဒေပါဟာလူ363 364ပုံမှာ364မှာဆိုရင်ကျွန်တော်တို့လူနည်းစုခွင့်ရေးတွေနဲ့ပတ်သက်ပြီးတော့သူ့ကိုယ်ွယ်ရဘာသာလိုက်သူ့ရဲ့လူမျိုးစုအရာနိုင်ငံတော်ကနေပြီးတော့ဥပဒေပြဋ္ဌာန်းမှုလူအပ်ဥပဒေပြဋ္ဌာန်းနိုင်တယ်ဆိုတဲ့ချက်ပါတဲ့အတွက်ကြောင့်လက်ရှိအနေအထားမှာဒီဟာကဥပဒေဖြစ်အသက်မဝင်လေးပဲနဲ့2008ဖွဲ့စည်းပုံအခြေခံထဲမှာစာသားဖြစ်ပဲရှိနေတယ်ဒါကိုကျွန်တော်တို့သူတစ်ပြည့်ပြည်သူ့တော်ကိုယ်စားလှယ်တွေကနေပြီးတော့အသက်သွင်းပေးတင်ပါဒီမှာကျွန်တော်နည်းနည်းလေးကြားပြလေးတင်ပြမယ်ဆိုတော့အခုကျွန်တော်ပြောတာတော့နဲ့60နဲ့436ကလည်းနာမည်ကြီးတယ်နော်တစ်ဖက်က346ဆိုတော့လည်းနာမည်ကြီးတယ်အဲ့ဒီကကျွန်တော်36လေးပေါ့အဲ့တော့3ရ6ရ4ရကကျွန်တော်တို့အတွက်မရှိမဖြစ်လိုအပ်တဲ့ပတ်လည်နံပါတ်တွေဖြစ်ဒါလေးလည်းကျွန်တော်မှတ်တယ်ဒါမို့တော့ကျွန်တော်ရဲဘော်ဆရာဦးကကျွန်တော်ကပ်ပြီးဒီ idea ကိုဒီ concept ကိုကျွန်တော်ပေးလိုက်အဲ့3ရ6ရ4ရကျွန်တော်ကဒီကြည့်နေဒါဖြစ်အဲ့တော့တော်တော်လေးကနေပြီးတော့ဒီပုံမှန်ကျွန်တော်တို့အခုလက်ရှိတင်တဲ့36လေးကိုနော်ဥပဒေဖြစ်တက်ပြီးတက်ဒါ minority right ခဏကျွန်တော်မနေ့ကလည်းကျွန်တော်တင်ခဲ့ပါတယ်ကိုဘက်မှာနော်ဒီတိုင်းဒီ policy လုပ်တဲ့ကိစ္စမှာဒီကိစ္စကိုကျွန်တော်တင်ခဲ့ minority right လူနည်းစုအခွင့်အရေးမရှိဘူးဆိုရင်တော့ဒီလိုနေဆက်တွေနေရာမျိုးမှာဖိနှိပ်မှုတွေဖြစ်နေပုံမှာဆက်လက်ပြီးကျွန်တော်နံပါတ်4အချက်ကဒီ rule of law ကိုစန့်ကျင်တားဆီးစေတဲ့နှောက်ယှက်ဖြစ်စေတဲ့အရာတရားဥပဒေစိုးမိုးရေးနဲ့ rumor and rule of law rumor and hate speech ဘာသာလာနဲ့အမုန်းစကားတွေအဲ့တော့ rule of law အားကောင်းလာဖို့ရေးကြည့်တာ rumor နဲ့ hate speech တို့ခေါ်တယ်ဒါတွေကဒီနေ့ rule of law ကိုတိုက်ရိုက်တွေ့ပြီးဆန့်ကျင်နေတဲ့ကိစ္စတွေဖြစ်ပါတယ်
ဒီကိစ္စတွေကိုနိုင်ငံတော်အဆင့်ကတော့စနစ်တကျတိတိကျကျကင်တွယ်ပြီးဖို့လိုအပ်ပါတယ်နော်အဲ့တော့ရူမာရဲ့ hate speech တွေလုံးထွေးရစ်ပတ်ကျင်လေနေရတဲ့လူ့ဖွဲ့စည်းတရားမှာဆိုရှင်တရားမျှတမှုကိုသိမြင်နားလည်တဲ့စိတ် sense of justice ကဘယ်တော့မှမရှိဘူးရူမာကိုကျွန်တော်တို့ပြောလိုက် hate speech ကိုပြောလိုက်အဲ့ဒီပေါ်မှာတစ်ခါမှဘယ်သူကဘယ်လိုပြောတော့ဘယ်သူကဘယ်လိုပြောဒီနေရာမှာကျွန်တော်လူမျိုးစုလူတွေအဲ့ personal ကျွန်တော်တက်မပြောဘယ်သူကဘယ်သူပြောတစ်ဖက်မှာထိခိုက်နေနာသွားနိုင်စရာအများကြီးရှိတယ်အဲ့ဒါ rule of law တိုင်းလိုက်ခိုက်တာနော် rule of law မတွားမှုအောင်လုပ်တဲ့ခင်ဗျာပါလို့ဖြစ်ဒါတော့ rule of law ကိုအကောင့်ထဲပေါ်ရန် rumor နဲ့ hate speech တွေနော်ဘလို့ဖောက်ပွားနေတဲ့လူ့ဖွဲ့စည်းကြမှာအမှန်သိနေမှာအဲ့တော့ rumor နဲ့ hate speech ကိုကျွန်တော်တို့နိုင်ငံတော်ဆိုရကောကျွန်တော်တို့ပြည်သူတွေကကောနော်အမတန်တရိထားကြီးစွာထားမယ်တက်တနာတရားတနည်းအားဖြင့်ပြောရင် a politically sensitive issue ပေါ့ဗျာခရီးပြောရမယ်ဆိုတော့ထိရွယ်ရှာရွယ်ဖြစ်နိုင်တဲ့အနေအထားတစ်ခုထိကိုကျွန်တော်တို့ဆောင်ရွက်ဖို့နော်တည်တည်ချာဆောင်ရွက်ဖို့လိုပါတယ်အဲ့တော့ရပ်ဘက်ဖွဲ့စည်းတွေကလည်းကျွန်တော်အနေနဲ့နော်တင်ပြချင်တာရပ်ဘက်ဖွဲ့စည်းတွေကလည်းအဲ့ဒီ rumor နဲ့ hate speech တွေကိုဘယ်လိုခြေဖြတ်ပေးမလဲဆိုတာပြည်သူလူထုကိုယ်တိုင်ပါဝင်တင်ပါတယ်လို့တင်ပြချင်ပါတယ်နောက်တစ်ခုကတော့နံပါတ်5ကတရားဥပဒေစိုးမှုအားနည်းနေသေးတယ်ဆိုတာကိုမိမောင်းထုတ်ပြနေတဲ့လေသိမ့်ညီသိမ့်မှုဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ပထမတော့ဒါအခုကတော့နော်ဒီဘက်အပိုင်းမှာလေအပြေသိမ့်မှုနဲ့ပတ်သက်ပြီးဒီမှာကျွန်တော်ဖွဲ့ပြရတယ်တင်မှာဖြစ်တယ်လေကျွန်တော်တွေအသေးစိတ်တော့မပြောတော့တို့လည်းချိတ်ဆက်နေတဲ့ဖြစ်ပေါ်နေတဲ့အပေါ်မှာ rule of law ကအဲ့ဒီပေါ်မှာဘယ်လိုတက်ရောက်နေလဲဆိုတဲ့ဟာလေးကိုအချင်းချုပ်ပြီးတင်ပြပါတယ် sense of justice ကအခြေခံအကြောင်းရင်းတရားမှာသူတို့ဘာပိုင်ဆိုင်မှုကိုနားလေလေးစားအတိအမှတ်ပြုခြင်းဟာလေအကြောင်းရင်းတရားခဏမြန်မာနိုင်ငံမှာလေယာဉ်ပြည်တွေမတရားသိမ်းပိုက်ခံထားရတယ်တရားမျှတမှုကိုအဲ့လိုသိမ့်ပိုက်ခံထားရခြင်းကတကယ်မှာတော့တရားမျှတမှုကိုသိမြင်နားလည်တဲ့စိတ်မရှိခြင်းပါပဲဘယ်သူကသိမ့်သိမ့်နိုင်ငံတော်ကသိမ့်သိမ့်စစ်တပ်ကပဲသိမ့်သိမ့်ခရိုနီကပဲသိမ့်သိမ့်နော်အဲ့တော့ခဏအချိန်မှာတောင်လူကြီးတွေကလေယာဉ်တွေမတရားသိမ့်ပိုက်ခံရခြင်းဟာတနိုင်ငံလုံးအနေနဲ့ဖြစ်ပွားနေပြီးတော့အများစုကဖြည့်ရှင်း၍ခဏအထိမရနိုင်တဲ့အနေအထားမှာရှိတယ်ဆိုတာကိုကျွန်တော်အားလုံးသိပါတယ်အမှန်တကယ်တော့ rule of law ကိုတိဆောက်ကောင်းတဲ့ပေါ်ပဲဆိုရင်တော့ဖြစ်နိုင်ငံတော်အစိုးရအနေနဲ့တောင်လူလေများဒီတောင်လူလေမားတွေရဲ့လေယာဉ်မတရားသိမ့်ပိုက်ခံရခြင်းပေါ်မှာယခုတည်းပို့ပြီးတော့ထိတိရောက်ပြီးပြတ်ဆောင်ရွက်တဲ့တယ်လို့ကျွန်တော်တို့မြင်ပါတယ်။နော်လေယာဉ်ကိစ္စနဲ့ပတ်သက်ပြီးနောက်ဖွဲ့ရတယ်လို့ပြောပြမှာအဲ့ဒီမှာတော့ကြည့်ရင်ပြင်ပြပါတယ်။အဲ့တော့ညီကုန်းချုပ်အနေနဲ့ကျွန်တော်နောက်ဆုံးတင်ပြမယ်အပိုင်းကတရားဥပဒေစိုးမိုးရေးနဲ့FDI ကိုခေါ်တဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုပိုင်းအဲ့တော့မချန်ခင်ကဖြစ်ပွားခဲ့တဲ့ဒေတာဆိုင်ရာဒေတာချို့မှာဗတိုင်းဆိုင်ရာအကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့လက်နက်ကိုင်လုံခြုံရေးလက်နက်ကိုင်အဖွဲ့အစည်းတွေရှင်းမောက်မှာပဲအုပ်စုတစုကဘယ်အုပ်စုလဲဆိုတော့လေးထားမပြောအုပ်စုတစုကနောက်အုပ်စုတစုကိုတပ်ဖြတ်တယ်မိရှို့တယ်အကြမ်းဖက်တယ်ကျူးလွန်ပြီးကျွန်တော်ဆောင်ရွက်ခဲ့တယ်ဒီအချိန်မှာလက်နက်ကင်လုံခြုံရေးအဖွဲ့အစည်းတွေကအထက်အမိတ်မရဘူးဆိုပြီးရက်ချင်နေတဲ့မြင်ကွင်းတွေကဘယ်လိုဖြစ်သွားလဲဆိုတော့ကမ္ဘာမီဒီယာမှာပြန့်သွားတယ်။ဥပမာ BBC လိုဟာမျိုးကအဲ့တော့ documentary ရိုက်ပြီးတော့ကမ္ဘာကိုဖြန့်။နော်ဒီပေါ်မှာကမ္ဘာမီဒီယာရဲ့ဒီလိုတင်ပြမှုကိုကမ္ဘာပြည်တွေတော်တော်များများတော့ချောက်ချမ်းဖြစ်ခဲ့ရတယ်။အကျိုးဆက်ကဘာဖြစ်တယ်လဲ။မြန်မာနိုင်ငံမှာယင်းဤမြုပ်နှံမှုလာခြင်းနဲ့နိုင်ငံခြားကုမ္ပဏီတွေအတွက်ဒီမြင်ကွင်းကသူတို့ကတော့ဘာသာရေးပြိပက္ခတွေလို့မြင်ဘူးသူတို့ကတော့သူတို့မျက်စိကကြည့်မှာ rule of law တရားဥပဒေစိုးမိုးမှုဘယ်လောက်မှမအောင်အကျိုးတရားမှုရှိတယ်ဆိုတာလည်းသူတို့ကြည့်အဲ့တော့ကြည့်ပြီးတဲ့အခါကျတော့သူတို့ဘာဖြစ်လာလဲဆိုတော့ငါတို့များအဲ့ဒီနိုင်ငံမှာတွားရောက်ရင်းနှီးမြှုပ်နှံလိုက်လို့ငါတို့ရဲ့စက်ရုံတွေရင်းနှီးမြှုပ်နှံမှုဆိုအားလုံးသိတာပဲနော်တားနဲ့ချီဒေါ်လာသားနဲ့ချီလာမှာတရင်းနှီးမြှုပ်နှံအဲ့တော့ငါတို့စက်ရုံတွေငါတို့ကုမ္ပဏီတွေငါတို့လုပ်ငန်းကြီးတွေတွားပြီးအခြေစိုက်ပြီးမြန်မာနိုင်ငံမှာတွားပြီးအခြေစိုက်ပြီးလုပ်ငန်းမယ်အကယ်၍အကြောင်းကြောင့်တော့ဆိုအများကြီးရှိတယ်နော်အကြောင်းကြောင့်ငါတို့စက်ရုံဒီ
Mishu Kaya, Naruko, Mishu Kaya, Naruko, Mishu Kaya, Namanama, rule of law, locked up when Malazra, through Suika. People of Papilla, Lazro, Namanama, Nangayani, Yunam, we have Lapuya, Anela, and the Alampuya. No one ever did know Anela, Kaya, Mananga out of the way. No? Diana, but the rule of law, Namananga, oh, Nangadaga, okay, rule of law, but the unaided Nini, general trade, negative point of view. And a song we did up with Nangano Nene, Bello Shiki, Sembless, or General Silaziki. Dilo Piri, Jim, Pemu people, Nangano Nene, but the way jump at Japan. Nangano Nene, Bello Tidi or Tassim Les Solado, Nangano Suyaga, Usa Piece and John, so they're selling John, then we so few, Shilling, Yale, Jimmy Sorai, Alan.